လက်ဆက်တက်မကြီးသည်နဲ့တဘာဝတနခါအစီနင်းတို့မှထုတ်လုပ်ထားတဲ့စီထရာအသစ်မကြီးသည်အသားကိုဝင်လက်စေပြီးတနခါနေလောင်ဓမ္မကံဝယ်ပေးလို့နေအောင်ထဲမှာအနေကြရအောင်အသားကြီးကချက်ချင်းဖြူဝဲတက်ပွနေရပေါ့စီထရာ Natural White UV Aura လိုရှင်းအသစ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါ BFF Quest Program ကနေကြိုဆိုလိုက်ပါတယ်ဒီဒီရဲမှာဆာရက်ဒီရဲမှာကုเจ้าကိုဖဖဘယ်လောက်တိလဲဆိုတာကိုမိခွန်းနေမိထားပါတယ်ဒီမှာလည်းမကူကညီမကြောင့်ဘယ်လောက်တိလဲဆိုရင်မိရဲအချိန်တိုင်းလို့ရှင်တော့သူလည်းဟုတ်လို့သူထားပါတယ်ဟုတ်ပါတယ်ကဲအားလုံးပဲ enjoy အနစ်ပမီဟဲ့မိမမွေးတာလဲတောက်ကြနေမဝေါ်ဆက်စားပါရဲ့အမားဟောလိဝုဒ်ကအကြိုက်ဆုံးမင်းသား stress မားလာရဲ့တင်းတင်းတင်းဘူးလေကြော်နေတဲ့ပြည်ရဆိတ်တယ်မှာမဖြစ်လိုက်ဟဲ့အကြိုက်ဆုံးရောဝါရဝါရဒီမမနေရဲ့ဟဲ့တိတ်ဆိုဦးရင်နဲ့တွားလို့ရှိရင်ဘဲကောင်းစီအရင်တွားမလဲမဖြစ်နဲ့ရောက်ညောက်ညောက်ခင်လီလားညောက်ဝင်လားအဲ့လားလွယ်ပြီကောမမေးဘူးညောက်ဝင်မနေကောင်းတဲ့အချက်ဟမ်ကောင်းတဲ့အချက်ရမ်းကြတယ်ရမ်းကြတယ်ရဲဆောင်ဟာရမ်းကြတယ်ဘောထားပါမာရဲ့မွေးနေ့မွေးလာမွေးနေ့ပြီးတော့ဗားနေတယ်မင်းလဲဟောက်ကကိုစားငါအဲ့လိုမေးဖို့အဲ့လိုအတခုရေမှာငါခုလောက်ပါရမြန်လေဟောက်ကကိုစားငါမေးလာမှမွေးတယ်ဘယ်ရဲ့လဲခွန်ရဲ့ဘာနေတယ်မင်းဟုတ်ဟာအဲ့ထွားမှာပေါ့နော်စိတ်ပေါ့အဲ့အရှိကအကုန်ပန်တာလေရမင်းခွေးနေမလဲလဲထွားပဲအဲ့အရှိကအကုန်ပန်တာလေရမင်းခွေးနေတင်းကုန်တယ်တမီးတင်းကုန်တယ်တမီးတင်းကုန်တယ်တမီးဒီကနဲ့လွယ်ွားစိတ်ဆုံးစားစားစိတ်ဆုံးစားမလာရှန်ကောတော်ဝရဲ့အကြိုက်ဆုံးအရာအဘတိရဆရာအဘတိရဆရာဖြူရအာဟုတ်ခရရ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 မလားဟုတ်တယ်အတော်ကြီးဆုံးနိုင်ရဲ့ဟိုဟာလေဘာလဲခွားကြီးတွေရှိရဲ့နေရာလေဟိုဟာလေပြောပါအိုက်စလန်လားဟုတ်ပါ Northern အပေါ့ဟိုဟာလေ Northern Lights တွေရှိရဲ့နေရာလေအဲ့ဘာလဲ Norway အေးဟာအမအမြဲပြောပြောမလို့ဖြစ်တဲ့အရာချင်းဆုံးမယ်တကယ်ဆိုအိုပါလီတော်ဟုတ် Damn it feels good to be a gangster a real gangster ass nigga တော်ပါပြီအတူနေနေပြီအစားတောက်ခင်မှာအနံ့မခံနဲ့အရာနှစ်ခုနှစ်ခုနှစ်ခုရဲကြရတော့နားလုံးမှန်တယ်နှစ်ခုနားလုံးတော့ဘာကြိုက်ရလဲအဲ့ဒါကြီးကိုမေးလဲကြိုက်မလကန်ကြာအပူမလကန်အမီလည်းကြိုက်တယ်မင်းလည်းကြိုက်တယ်နာနေမွေးငပီငပီအဲ့ဒါရှမ်းမုန်းနေငပီနဲ့နားတို့တော်ရနော်အမီလည်းသူနေအော်နေတော့အမီဒိတ်တာဟမ်အမီလည်းလုံနေကြအမီဒိတ်ဟ ayya ဟ ayya ayya Facebook မှာ chat လုပ်ရတယ်ဖုန်းပြောရတယ် video call ရတယ်ပြောပို့ကြတယ်မှာ video call ပါတယ် nickname putu putu နောက်ပေါ်ရတာ putu instagram မှာနောက်ညောင်းရေးပြရကွစ်တီးဆောင်ပါလားဆောပါဘယ်တော့တည့်ရနော်ဒီမှာလည်းသူကြောင့်အများကြီးတည့်နေတာကြောင့်ချက်တယ်ပေါ့ဘုံမဲဆိုပါတယ်နောက်ပတ်တင်ပါလဲဘယ် celebrity ထုတ်ခါရမလဲတော့ချင်းနေပါမယ်ချင်းနေပါတယ်ဘိုင်ဘိုင်တာ